စစ်တရနိုင်ငံမှာရှိတဲ့လာဆုံးနေရာများအားလုံးပဲမင်္ဂလာပါ။ Bombies Ever Channel ကနေပြန်လည်ချိုးဆိုလိုက်ပါတယ်။ Bombies Ever ရဲ့ပရိသတ်တွေအရန်သွားစီနေကြတဲ့စစ်တရနိုင်ငံမှာဘာတွေရှိနေဘယ်လိုနေရာမျိုးတွေကနေရှင်စရာကောင်းတဲ့နိုင်ငံဖြစ်စီတယ်လဲဆိုတာဒီဗီဒီယိုမှာပြောပြပေးသွားမှာဖြစ်ပါတယ်။စစ်တရနိုင်ငံဟာဒိန်ခဲတဲ့ချောကလက်တွေအရန်ပေါ်တဲ့နိုင်ငံဖြစ်ပြီးတော့ကမ္ဘာပေါ်မှာအချမ်းသာဆုံးနဲ့အဖွံ့ဖြိုးဆုံးနိုင်ငံတစ်ခုနဲ့ဖြစ်ပါတယ်။ Social Media ပေါ်မှာအမြဲတွေးနေရတဲ့ရင်သက်ရှူမောဝယ်ရှူကင်းတွေကြောင့်နာမည်ကျော်ကြားလူသိများပြီးခီးသွားဧည့်သည်တွေအရန်များပြားလာရပါတယ်။ဒါနဲ့ဗီဒီယိုလေးမဆိုင်ရင်ကျွန်တော် Channel လေးကို Like and Subscribe လုပ်ထားပေးဖို့နဲ့နောက်ထပ်ဗီဒီယိုအသစ်တွေတင်အများအားသိနိုင်ဖို့အတွက် Notification လေးကိုနှိပ်ပေးခဲ့ပါဦး။ဒီလိုနေချင်းစရာကောင်းလာတဲ့စစ်တရနိုင်ငံကိုကမ္ဘာပေါ်မှာအလှပဆုံးနေရာလို့လူအများကတင်စားထားတဲ့အတွက်စစ်တရနိုင်ငံမှာရှိတဲ့အလားဆုံးနေရာကိုကိုအကြောင်းကိုဒီဗီဒီယိုလေးမှာပြောပြပေးထားတဲ့အတွက်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတောင်းဆိုပါရစေဗျာ။နံပါတ်1 Montrose မြို့များသောအားဖြင့်တိတ်ဆိတ်တဲ့မြို့ဖြစ်တဲ့ Montrose မြို့လေးဟာ Jazz ပွဲတော်ကိုနွေရာသီတိုင်းကျင်းပလေးရှိပြီးတော့လူကြိုက်များတဲ့ပွဲတော်တစ်ခုလည်းဖြစ်ပါတယ်။ကျွန်တော်တို့နှစ်သက်သဘောကျတဲ့စစ်တရနိုင်ငံဟာအေးပိုင်းဒေသဖြစ်တာကြောင့် Montrose မြို့လေးမှာလူကြိုက်များသဘောကျတဲ့စပစ်ချန်တွေပြင်စင်းနေဖုံးလန်းနေတဲ့အယ်ပိုင်းတောင်တန်းများဟာလှလှပပပုံဖော်ထားတဲ့လိုအကြီးကားသပွဲလှပတဲ့တောင်တန်းတစ်ခုဖြစ်ပါတယ်။နံပါတ်1 Grures မြို့ Grures မြို့လေးဟာစံမြင်းရဲ့အထက်ခြိုင်ဝှမ်းမှာရှိတဲ့မြို့လေးတစ်မြို့ဖြစ်ပြီး Grures ဒိန်ခဲလို့နာမည်ကျော်ကြားတဲ့နေရာပဲဖြစ်ပါတယ်။ဒါရင်မကသေးပါဘူး။ဆွစ်ဇာလန်နိုင်ငံရဲ့အဓိကဆွဲဆောင်မှုဖြစ်တဲ့ကျယ်ပြောလာတဲ့တောင်တန်းတွေရှုပ်ကင်းနေလမ်းတစ်လျှောက်ကိုကြောက်တုံကြောက်လွမ်းနေနဲ့အလှဆင်ထူးစစ်ထားပြီးတော့မြို့ရဲ့အနောက်ဘက်နယ်စပ်မှာဆိုရင်လမ်းတစ်လျှောက်လှပတဲ့တောင်တန်းနေနဲ့အတူဂျနီဗာရေကန်တို့ကိုတွေ့နိုင်မှာဖြစ်ပါတယ်။မိတ်ဆွေတို့အနေနဲ့ဆွစ်ဇာလန်နိုင်ငံ Grures မြို့ကိုရောက်ဖြစ်ခဲ့ရင်ဆွစ်ဇာလန်နိုင်ငံရဲ့မြစ်တွေရှုပ်ကင်းတွေကိုတဝါကြီးခံစားနိုင်ဖို့အတွက်73ရာစုကလေးကတည်ရှိခဲ့တဲ့ Grures ရဲတိုက်ကြီးကိုရောက်အောင်လည်ပတ်ခဲ့ဖို့အကြံပေးပြစီဗျာ။နံပါတ်3ဂျနီဗာဂျနီဗာမြို့လေးဟာဆွစ်ဇာလန်နိုင်ငံရဲ့ဒုတိယလူဦးရေအများဆုံးမြို့ဖြစ်ပြီးစကိတ်စီးမြို့လို့ကမ္ဘာပေါ်မှာလူသိများကျော်ကြားတဲ့မြို့လေးပဲဖြစ်ပါတယ်။အမှန်တကယ်တော့ဂျနီဗာမြို့ဟာနှင်းလျှောစီးတဲ့မြို့တစ်ခုတည်းနဲ့မဟုတ်ပဲစနစ်ရာစုကလေးကတည်ရှိခဲ့တဲ့ Saint Pierre ဘုရားကျောင်းတွေစိတ်ဝင်စားမှုကောင်းတဲ့ဘိသူကလက်ရာတွေနဲ့ပြည့်နှက်နေတဲ့မြို့ပဲဖြစ်ပါတယ်။ဉာဏ်သဘောကျနှစ်သက်လို့မြို့လေးမှာအခြေချနေထိုင်နေလို့ဆိုရင်တော့ဂျနီဗာမြို့ရဲ့တောင်ပေါ်ဖြစ်တဲ့ Salvia နေထိုင်လို့အကောင်းဆုံးနေရာပဲဖြစ်ပါတယ်။နံပါတ်4 Interlock Camp Interlock Camp ဆိုတဲ့နာမည်ဟာခန္ဓာလှပတဲ့ရေကန်ကြီးနှစ်ခုကနေဆင်းသက်လာတဲ့နာမည်ဖြစ်ပါတယ်။ရေကန်နှစ်ခုလုံးဟာအယ်ပိုင်းတောင်တန်းကြီးတွေနဲ့အတူရင်သက်ရှုံမောပဲသဘာဝအလှမြင်ကွင်းတွေကိုပြီးပြည့်စုံနေတာဖြစ်ပြီးမိတ်ဆွေအနေနဲ့ခီးစဉ်လမ်းညွှန်ချက်အတိုင်းလှိနေအတူရှုကင်းတွေကိုခံစားလေ့လာနိုင်မှာဖြစ်ပါတယ်။ဒါအပြင် Interlock Camp မြို့ဟာဘဒုထူးခြားတဲ့စစ်စလန်ရွာတွေရက်ကွက်တွေမှာလေ့လာနိုင်မှုအတွက်အကောင်းဆုံးအခြေစိုက်နေရာစခန်းပဲဖြစ်ပါတယ်။ Interlock Camp ရဲ့အထူးခြားဆုံးနဲ့အခမ်းအနားဆုံးတစ်ခုကတော့မြို့ရဲ့တောင်ဘက်ကီလိုမီတာအနည်းငယ်အကွာမှာရင်သက်ရှုံမောပဲကောင်းလာတဲ့ UNESCO ရဲ့အသိအမှတ်ပြုကမ္ဘာအမွေနဲ့နေရာကိုမြင်တွေ့နိုင်မှာပဲဖြစ်ပါတယ်။နံပါတ်5ဇာမတ်ဇာမတ်ဟာဂျနီဗာမြို့လိုပဲနှင်းလျှောစီးအပန်းဖြေစခန်းတွေတောင်တက်ခီးစင်နေတဲ့ချစ်စရာကောင်းတဲ့အယ်ပိုင်းမြို့ပဲဖြစ်ပါတယ်။အယ်ပိုင်းတောင်တန်းရဲ့အမြင့်ဆုံးတောင်ကြီးမှာတည်ရှိပြီးတော့ဇာမတ်ကနေဆွစ်ဇာလန်နိုင်ငံနဲ့အီတလီနယ်စပ်တစ်လျှောက်ထင်ကရမြင်ကွင်းတွေကိုမြင်ရနိုင်တာကြောင့်လူသိများထင်ရှားကျော်ကြားတဲ့နေရာပဲဖြစ်ပါတယ်။ဇလန်းနီရဲ့ဇက်ဝင်ငန်းတွေရလို့ဆွစ်ဇာလန်နိုင်ငံရဲ့တောင်တန်းတွေမှာနှင်းနေထူးထပ်တာကြောင့်ကမ္ဘာပေါ်မှာအလှဆုံးနဲ့အကောင်းဆုံးနှင်းလျှောစီးနေရာတွေဖြစ်လူသိများပါတယ်။ဇာမတ်ရဲ့အရန်ထူးဆန်းပြီးပျော်ရွှင်စရာကောင်းတဲ့အချက်ကတော့ဇာမတ်ဟာကောင်းမရှိတဲ့မြို့ဖြစ်ပြီးပတ်ဝန်းကျင်ကိုအေးချမ်းတိတ်ဆိတ်စေတဲ့အတွက်ဒါယာလှပလွန်းတဲ့ရှုကင်းတွေကိုတနေုံခံစားကြည့်ရှုနိုင်မှုအတွက်အကောင်းဆုံးဖြစ်စီမှာမှန်ပါပဲ။နံပါတ်6 Lotta Brunnen Chaiwan ဆွစ်ဇာလန်နိုင်ငံရဲ့နေရာအားလုံးထဲမှာအမိုက်ဆုံးတဲ့ရန်ကုန်ရှုကင်းတွေရှိတဲ့နေရာဖြစ်ပြီးအယ်ပိုင်းရွာရဲ့တောင်ကဘာတွေရေတံခွန်တွေနဲ့ဝန်းရံထားတဲ့ Chaiwan မှာတည်ရှိပါတယ်။ဒေသမှာအကျော်ကြားဆုံးတောင်ကုန်းမှုဖြစ်တဲ့ Igor's Mont Ranfrando ဟာဆွစ်ဇာလန်နိုင်ငံရဲ့အဓိကကျတဲ့ရင်သက်ရှုံမောပဲအကောင်းဆုံးနေရာတွေပဲဖြစ်ပါတယ်။နှင်းလျှောစီးခြင်းတွေနဲ့ရှုကင်းတွေကိုခံစားနိုင်တဲ့အပြင်ရေခဲမြစ်တွေကိုလည်းယထာစီးပြီးတော့ကြည့်ရှုနိုင်မှာပဲဖြစ်ပါတယ်။ Lotta Brunnen Chaiwan ဟာမိုရီနဲ့ Stargobach လို့
ထူးခြားခံရတဲ့တောင်ပေါ်ရွာတွေတရှိပြီးတော့မယိုးနိုင်တဲ့လှပတဲ့နေရာတွေအများပြားလည်းရှိနေပါသေးတယ်။နံပါတ်9လူဆမ်။လူဆမ်မြို့ဟာအလဲခေဘီဒူကလက်ရာတွေနဲ့ရင်ကျေးမှုအရအရေးပါတဲ့စစ်စလန်မြို့ပဲဖြစ်ပါတယ်။ရှေခေဖုံးတော်ကြီးချောင်းတွေသာသနာဖျားချောင်းတွေနဲ့စိန့်စ်ဖျားချောင်းတွေကိုတွားရောက်လေ့လာကြည့်ရှုနိုင်မှာဖြစ်ပါတယ်။ဒါရင်မကသေးပါဘူး။လူကြိုက်များတဲ့ Wooden Foot Bridge တံတားကနေ Rose Mill ကိုဖြတ်ကျော်ပြီးလမ်းလျှောက်သွားနိုင်တဲ့ရွေးကင်းတွေလည်းရှိနေပါသေးတယ်။လူဆမ်မြို့ဟာဘီဒူကလက်ရာတွေနဲ့ရင်ကျေးမှုအလှတွေလေ့လာဖို့အကောင်းဆုံးနေရာတစ်ခုဖြစ်တာကြောင့်မိတ်ဆွေအနေနဲ့ဘီဒူကလက်ရာတွေရင်ကျေးမှုတွေကိုစိတ်ဝင်စားတဲ့သူတယောက်ဆိုရင်တော့တွားရောက်လည်ပတ်သင့်တဲ့နေရာပဲဖြစ်ပါတယ်။နံပါတ်၈တာချီနိုတချီနိုမြို့ဟာ Swiss Italy နယ်စပ်မြို့ဖြစ်ပြီးတော့ Italy ဘာသာစကားကိုရုံးသုံးဘာသာစကားအဖြစ်သုံးတဲ့တခုလေသောပြည်နယ်ဖြစ်ပါတယ်။တချီနိုမြို့ဟာစွစ်ဇာလန်နိုင်ငံရှိအခြားမြို့တွေနဲ့မတူဘဲ Italy ဘီဒူကာတွေ Italy ရင်ကျေးမှုတွေနဲ့ဆင်တူတဲ့မြို့ပဲဖြစ်ပါတယ်။ခီးသွွားလာရောက်တဲ့ဧည့်သည်တွေအတွက်တောင်တန်းရှုခင်းနေတဲ့လူတီများတဲ့ရေခဲရေကန်စတဲ့လက်ပတ်စရာနေရာကောင်းတွေရှိတဲ့နယ်စပ်မြို့တွေပဲဖြစ်ပါတယ်။ Italy ရင်ကျေးမှုတွေနဲ့စစ်စလန်နိုင်ငံရဲ့အငွေ့တက်တွေကိုခံစားလေ့လာခြင်းရောတာချီနိုမြို့ဟာအကောင်းဆုံးမြို့လေးပဲဖြစ်ပါတယ်။နံပါတ်9ဘမ်ယူနက်စကိုကမ္ဘာ့အမွေအနှစ်မြို့တော်ဖြစ်တဲ့ဘမ်ဟာနှင်းနေဖုံးလန်းနေတဲ့အဲပိုင်းတောင်တန်းတွေကိုဖြတ်ကျော်ပြီးအဲမီနဲ့တူတောင်ပေါ်မှာတည်ရှိပါတယ်။ဘမ်မြို့ဟာစားပွားတဲ့ရှုခင်းတွေပေါင်းများသလိုစစ်စလန်နိုင်ငံရဲ့ရင်ကျေးမှုအမွေအနှစ်ကျော်ဝါတဲ့နေရာပဲဖြစ်ပါတယ်။ခန္ဓာဝင်ဘီတုကာလက်ရာတွေနဲ့လှပနေတဲ့အလဲခေမြို့လေးဖြစ်ပြီးထင်ကြီးကနိုင်မျောစင်တွေစစ်စလန်ရှိအမြင့်ဆုံးဖျားเจ้าတွေကြောင့်ရင်ကျေးမှုထွန်ကားတဲ့မြို့လေးပဲဖြစ်ပါတယ်။ကဲကျွန်တော်ခုပြောပြပေးခဲ့တဲ့နေရာတွေကစစ်စလန်နိုင်ငံမှာရှိတဲ့လက်ပတ်ဖို့အကောင်းဆုံးအလှဆုံးနေရာတွေပဲဖြစ်ပါတယ်။စစ်စလန်နိုင်ငံကိုတွားရောက်လက်ပတ်ခြင်းတဲ့သူတွေအတွက်တော့ဒီဗီဒီယိုလေးကအကျိုးရှိမယ်လို့မျှော်လင့်ပါတယ်။ဂျိုင်းနေတဲ့ဆိုရင်လည်း Clients Comment ပေးခဲ့ပါဦး။ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးရတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ်။နောက်ထပ်ပိုကောင်းတဲ့ဗီဒီယိုတွေမှာပြန်တွေ့ကြမယ်။